ဂျပန်မှာလမ်းလျှောက်တဲ့အခါတတိထားဆဲခြင်းတဲ့အချက်ပေါ့နော်လမ်းကူးတဲ့အခါကပို့ပြီးတော့ပေါ့နော်မတော်တဆမှုဖြစ်တာပေါ့များတာပေါ့အဲအကြောင်းလမ်းဖြစ်ကူတဲ့အခါဆိုတော့ရှင်ပဝင်းကြည့်ပေါ့နော်ကားကလာနေလားမလာဘူးလားပေါ့နော်အဲတကြားကြည့်ပြီးတော့မှပဲလမ်းကူးဆဲခြင်းပါတယ်အဲ့တော့လမ်းကိုဖြစ်ကူတဲ့နေရာမှာပေါ့နော်အဖြူရောင်နင်ဂျာဆိုတာတော့ရှိတယ်အဲ့ဒါလေကိုအိုဒန်ဟိုဒိုလို့ခေါ်တာပေါ့နော်အဲ့ဒီအိုဒန်ဟိုဒိုရှိတဲ့နေရာဆိုတော့ရှင်အဲ့နေရာကိုမဖြစ်မနဲ့ဖြစ်ကူมาရမှာအဲ့ဒီနေရာမရှိဘူးဆိုတော့ရှင်ပဝင်းကျင်ပေါ့နော်တည်ကြတဲ့ကြည်ပြီးတော့တကယ်ကားရှိလားဟိုရုတ်တရက်ပေါ့နော်ထွက်လာတဲ့လူရှိလားအဲ့ဒီမှာကိုကြည်ပြီးတော့မှာပဲဟိုတတိထားပြီးတော့မှာပဲလန်ကူပဲပါတော့ဟဲ့မြန်မာလူမျိုးရဲ့တော်တော်များများอ่ะဗောနော်မျောကူလိုက်တယ်ဗောဒီဘက်ကနေပြီးတော့ကားမလာဘူးကားမလာတဲ့ကားကြတော့ဒီဘက်ကနေလမ်းလျှောက်ထီတော့အလေထီတော့သွားတယ်ပြီးတော့ရှင်ဒီဘက်ကနေလာခါလာမှာဗောဒီဘက်ကနေကားလာတဲ့ကားကြတော့အော်အဲ့ဒီကားอ่ะဟိုအကောလုံးဖြစ်သွားတာဟာကိုစောင့်နေမယ်စောင့်နေပြီးတော့မှပဲပြန်ပြီးတော့နောက်တစ်ဝက်ကိုပြန်ကူးမယ်ဗောနော်အဲ့လိုမျိုးတော့လွတ်နေကြတဲ့လူတွေရှိမယ်ထင်တယ်ဒါပေမဲ့ဂျပန်မှာဆိုတော့ရှင်အဲ့အားကြတော့လုံးဝမလို့ရဘူးပေါ့နော်ရုတ်တရက်ပေါ့နော်ကားကပြန်ကွေ့လာတာမျိုးတွေရှိနိုင်တယ်အဲ့ကြံဂျပန်လူမျိုးကလုံးဝမလို့ပါဘူးဂျပန်မှာလည်းလွတ်လို့မရပါဘူးဒီလိုမျိုးတစားကန်လာလန်ကူလို့လည်းမရဘူးတက်တယ်ကူမရမယ်အဲကူမယ်ဆိုတော့ရှင်အော်ဒါဟိုတော့ကိုကူရမယ်အော်ဒါဟိုတော့မရှိရင်လည်းဟိုတေချာပဝင်ချင်းကိုကြည့်ပြီးတော့ကူမရမယ်